လူသက်သက်လူငယ်တွေကိုဓာတ်ပုံပညာတွေအခမဲ့သင်ကြားပေးနေတာစနေပြည့်တဲ့အထိမ်းအမှတ်အနေနဲ့ဓာတ်ပုံဆရာ32ရောက်ရဲ့မြမရင်ကျေးမှုအမွေနစ်တွေအကြောင်းရိုက်ကူးထားတယ်ဓာတ်ပုံပြပွဲကိုရန်ကုန်မြို့ဗိုလ်ကလေးဈေးလမ်းမှာရှိတယ်ပန်သူရိယအနုပညာခမ်းမမှာမတ်လ31ရက်နေ့ကဖွင့်လှစ်ပြသနေတာပါဒီနေ့ပွဲကတော့ကျွန်တော်တို့ဟိုကျွန်တော်ဖွင့်ခဲ့တဲ့အခမဲ့ပေါ့နော်အခမဲ့ဓာတ်ပုံပညာသင်တန်းတွေပါ free workshop တွေပါအဲ free workshop တွေကကျွန်တော်2018ခုနှစ်ကစခဲ့တာဆိုရင်10နှစ်ပြည့်ပါပြီ။အဲ10နှစ်ပြည့်သွားပြီကျွန်တော်ရဲ့ workshop တွေကိုတက်ခဲ့တဲ့ကလေးတွေပေါ့လူငယ်တွေပေါ့သူတို့တွေရဲ့ဓာတ်ပုံတွေကိုစူးစီးပြီးတော့ဟိုပြတယ်ဓာတ်ပုံပြပွဲပါ။နော်အဲ့တော့ဒါပထမဆုံးအချိန်မှာနော်10နှစ်ပြည့်တဲ့အချိန်မှာကျွန်တော်တို့ပထမဆုံးစပြီးတော့လုပ်တဲ့ပွဲပါ။ဒီပြပွဲကိုလူငယ်ဓာတ်ပုံဆရာအများစုပါဝင်တယ်။ Hot Iron Group ကပြုလုပ်နေတာဖြစ်ပြီး April 6ရက်နေ့ထိပြသသွားမှာဖြစ်ပါတယ်။ဒါအပြင်လူငယ်ဓာတ်ပုံဆရာတွေရဲ့ဓာတ်ပုံအောင်66ပုံပါဝင်ပြသထားတာဖြစ်ပြီးအခုလိုပြပွဲတွေကိုထပ်မံပြသသွားဖို့လည်းရှိနေတာပါဒီပွဲမှာဆိုရင်တကယ်အဓိကလူငယ်ဓာတ်ပုံဆရာတွေအများကြီးနဲ့အစားရဖြစ်တယ်ပြင်ဓာတ်ပုံဆရာဦးကြီးမြတ်ကနေပြီးတော့ဦးဆောင်ပြီးတော့စားလုပ်တာပေါ့ဒီကျွန်တော်သူဖွင့်ထားတဲ့တန်တန်းတွေအားဟော့အိုင်းကျွန်တော်တို့ရဲ့ဟော့အိုင်းမမာတွေအကုန်လုံးစုပြီးတော့ဓာတ်ပုံတွေရိုက်ထားတယ်ရိုက်ထားပြီးဘာမှမလုပ်ဖြစ်ဘူးအဲ့ဒီဟာကိုဓာတ်ပုံပြပွဲလေးတစ်ခုတော့ငါတို့စားလုပ်ကြမယ်ဆိုပြီးတော့စင်စွဲရင်းရနေပြီးတော့စားပြီးဒီပွဲလေးစားစီစဉ်ဖြစ်တာပေါ့ဒီဘက်မှာဆိုရင်အကောင်လုံးကတော့လူငယ်ဓာတ်ပုံဆရာတွေရဲ့လက်ရာတွေအများစုပါတယ်။အဲနောက်ပိုင်းဒီလိုဘွဲတွေဆက်လုပ်သွားဖို့လည်းကျွန်တော်စီမှာအများကြီးစီစဉ်ရှိရယ်။ Hot Iron အဖွဲ့ကလူငယ်ဓာတ်ပုံဆရာတွေရဲ့လက်ရာတွေကိုပြသရောင်းချနေတယ်လို့လူငယ်တွေဓာတ်ပုံပညာကိုစိတ်ဝင်စားလာဖို့အတွက်ပြပွဲတွေကိုလေးစားတစ်ချိန်ကျင်းပသွားဖို့စီစဉ်ထားတယ်လို့ပြောပါရခင်ဗျာ။